ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲခန့်ရိုင်တီဘောမြို့နယ်တစ်တော်ဦးစီးဌာနမှာတဘာဝဘေးရန်နယ်များလျော့ပါပြီးပတ်ဝန်းကျင်စိမ့်လန်းဆိုပြေလာစေရန်နှင့်တစ်ပင်စိုက်ပျိုးခြင်းဖြင့်ရရှိလာမည့်အကျိုးကျေးဇူးများကိုဒေသခံပြည်သူများခံစားရရှိစေရန်အတွက်ရည်ရွယ်၍2023ခုနှစ်မိုးရသည့်တစ်ပင်စိုက်ပျိုးပွဲကိုဒီကနေ့နံနက်၈နာရီအချိန်ကဇက်စုရက်ကွက်ရှိမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်အတွင်း၌ကျင်းပပြုလုပ်ဆောင်ရွက်ခဲ့တယ်လို့သိရှိရပါတယ်။ရှေးဦးစွာမြို့နယ်တစ်တော်ဦးစီးဌာနမှမြို့နယ်ဦးစီးအရာရှိဦးဇံစွမ်းခိုင်ကစိုက်ပျိုးမဲ့တစ်ပင်များကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးအောင်စိုးဝင်းထံသို့ပေးအပ်ခဲ့ပြီးနောက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမှဌာနဆိုင်ရာများမှတာဝန်ရှိသူများအားဆက်လက်ပေးအပ်ခဲ့ကာတစ်ပင်များကိုစုပေါင်းစိုက်ပျိုးခဲ့ကြပါတယ်။အဆိုပါမိုးရသည့်တစ်ပင်စိုက်ပျိုးပွဲသို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဌာနဆိုင်ရာအသီးသီးမှတာဝန်ရှိသူများနှင့်ဝန်ထမ်းများမြို့နယ်အမျိုးသမီးရေးရာအဖွဲ့ဝင်များမြို့နယ်မိခင်နှင့်ကလေးဆောင်ရှောက်ရေးအသင်းအဖွဲ့ဝင်များမြို့နယ်ကြက်ချင်နီအတင်းခွဲမှတပ်ဖွဲ့ဝင်များဆရာဆရာမများနှင့်ကျောင်းသားကျောင်းသူများရက်ွက်နေပြည်သူများစုစုပေါင်းအင်အား300ဦးခန့်တက်ရောက်၍ကျွန်းပင်300ပင်ကိုစုပေါင်းစိုက်ပျိုးခဲ့ကြကြောင်းတွင်တီဘောမြို့နယ်တစ်တော်ဦးစီးဌာနမှ2023ခုနှစ်မိုးရာသီတွင်စိုက်ပျိုးရန်နှင့်တစ်ပင်စိုက်ပျိုးလိုသောဒေသခံပြည်သူများဌာနဆိုင်ရာများတိုင်းရင်တပ်ဖွဲ့များအားအခမဲ့ဖြန့်ဝေပေးနှင့်တစ်ပင်စိုက်ကွင်းများတစ်တော်ကျိုးဝိုင်းများတွင်စိုက်ပျိုးရန်ပြူးဥယျာဉ်300တို့တွင်ပြိုးပင်ပေါင်း 134,654 ပင်တို့ကိုပြိုးထောင်ထားရှိကြောင်းသိရှိရပါသည်။မိုးရသည်တစ်ပင်စိုက်ပျိုးပွဲအခမ်းအနားကျင်းပခြင်းနှင့်မိုးရသည်တစ်ပင်များပြိုးထောင်ထားရှိမှုအခြေအနေများနှင့်ပတ်သက်ပြီးမြို့နယ်တစ်တော်ဦးစီးဌာနမှတာဝန်ရှိသူတို့ကအခုလိုပြောကြားခဲ့ပါသည်။ကောမြင့်တဲ့တော်စီဌာနတော်ဆံကဖြစ်ပါတယ်ဒီနေ့ကျင်းပတဲ့အခမ်းအနားကတော့2023ခုနှစ်မိုးရသည့်တစ်ပင်စိုက်ပွဲဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံပါဝင်ကမ္ဘာနိုင်ငံအသီးသီးတွေကမ္ဘာပတ်ဝန်းကျင်ရွေးပျက်စီးလာမှုနဲ့အတူရာသီဥတုပြောင်းလဲမှုများနဲ့နောက်ဆက်တွဲအကျိုးဆက်များရင်ဆိုင်ကြုံတွေ့နေရပြီးမြေရုလေရုရေရုမြင့်မြတ်လာခြင်းဇီဝမျိုးစုံမျိုးကွဲများနဲ့ဂေယစနစ်များရွေးပျက်စီးလာခြင်းမုန်တိုင်းများကြားရောက်ခြင်းငင်းလုံးခြင်းစသည့်ဘေးအန္တရာယ်ဘေးအန္တရာယ်များနဲ့ရင်ဆိုင်ကြုံတွေ့နေရပါတယ်ရာဇူးပြောင်းလဲခြင်းနဲ့ပတ်ဝန်းကျင်ဆိုင်ရာပြဿနာများကိုရင်ဆိုင်ဖြေရှင်းရတဲ့တတော်သိပ္ပံများသည့်အရေးကြီးသည့်အခမ်းအနားမှာပါဝင်သည့်အတွက်ကုလင်းမိုးရသည့်တွင်စီပေါ်မြို့နယ်တတော်ဦးစီးဌာနမှပြည်သူလူထုဌာနဆိုင်ရာတိုင်ရင်တပ်ဖွဲ့များသို့အခမဲ့ဖြန့်ဝေရန်အတွက်လူလူပြန့်ပြိုးပင် 4,900 ပင်အာဆီယံနိုင်ငံကြီးဘေးဝဲရာစိမ့်လန်းဆိုပြည်ကြီး20ဧကတွင်4,000ပင်ကြီးတော်ပိုင်းထင်းဆိုင်ခင်တရွာနေက2ရွာ4,840ပင်ပြည်နယ်တတော်ရုံးတော်ဆိုင်ပြိုးခြင်း10ဧက2,000ပင်ဒေသခံပြည်သူစုဝေးပိုင်းတတော်ဆိုင်ဒီထောင်ကြီး 923.56 ဧက 88,534 ပင်နမ်မီဝဲရစိမ့်လန်းစုပြီး 1,000 ပင်ညစ်ရှိသီးပင်စားပင် 1,000 ပင်တတော်သိပင် 9,000 ပင်စုစုပေါင်းပြိုးပင် 34,654 ပင်ပြိုးထောင်ထားရှိပြီဖြစ်ပါတယ်လူလူပြန်ပြိုးပင် 4,900 ပင်ဟာမိုးရသည့်တွင်ဒေသခံပြည်သူများအနေဖြင့်ဒီဘောမျိုးနဲ့တတော်ဦးစီနာတာတွင်ပြိုးပင်များအားအခမဲ့လာရောက်ထုတ်ကြပါရန်နှိုးဆော်ရင်းညီကုန်းချောက်ရပါဒီသတင်းကိုတီဘောမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပေးပို့ထားတာဖြစ်ပါတယ်။